လေမင်းမှာနှစ်ချက်တူထူထားတဲ့ဒေါက်တာချစ်စမ်းပါပေါ့နော်အဲဘယ်လိုမှတ်မိလွယ်အောင်ပေါ့ပြောလို့လွယ်အောင်လို့အဲ့ဒါလည်းပါပါတယ်ဟုတ်တတူးကဂျလီဘီဆိုတဲ့အတွေ့အဒီဘက်ခင်မှာမရှိသလောက်ပါပဲကျွန်တော်ဆရာကနှစ်ချက်ကိုကြိုက်တယ်ဆိုတော့အဲဒီလီမျိုးရစီချင်လို့ဟုတ်ခက်ခဲဖြစ်နေတဲ့အချိန်မှာဒီကျွန်တော်တက်ထားတဲ့ဈေးပညာကျွန်တော်တော်တော်လေးအထောက်ကူပြုတယ်ပြုတဲ့အတွက်ကြောင့်မလို့ကျွန်တော်ကလည်းဒီပညာကိုမစွန့်လို့ချင်တော့လားပါအဲ့ဒါကြောင့်လည်းပါပါဟုတ်အဲ့ဒါဟိုကျွန်တော်လှုပ်ချင်လို့လှုပ်လိုက်တာပါထွေထူးတော့စဉ်းစားတာမရှိပါအဲ့လိုပဲလမ်းမအနေနဲ့ identity တစ်ခုအနေနဲ့အဲကျွန်တော်ခုနကပြောတဲ့ညှိုးလို့လွယ်အောင်လို့လေ product တစ်ခုဆိုတာညှိုးလို့လွယ်ရမယ်အဲကျွန်တော်အလုပ်လုပ်နေတဲ့အချိန်မှာလည်းဒေါက်တာချစ်စမ်းမောင်ဆိုကျွန်တော်မမှတ်မိဘူးပဲထားပါတော့နော်ချစ်စမ်းမောင်နာမည်များနေတော့မှအဲ့ချစ်စမ်းမောင်လေတော့လေမင်းမှာနှစ်ချက်တတူထူထားတဲ့ဒေါက်တာချစ်စမ်းမောင်ပေါ့နော်အဲဘယ်လိုမှတ်မိလွယ်အောင်ပေါ့ပြောလို့လွယ်အောင်လို့အဲ့ဒါလည်းပါပါတယ်ဟုတ်မဟုတ်ပါဘူးကျွန်တော်အဲဘယ်လိုရွေချက်မှမဟုတ်ခုနကပြောလို့ပဲထိုးချင်လို့ထိုးလိုက်တာပါဆရာဝန်အဲဆရာဝန်လောက်တာတော့ profession ဆရာဝန်အတွက်ပဲထိုးတာပါဟုတ်ကျွန်တော်လူမြင်ရတဲ့နေရာဆိုပေမဲ့ဒါဟို stethoscope ဖြစ်တဲ့အတွက်ကြောင့်လေဖြစ်တဲ့အတွက်ကြောင့်အဲကျွန်တော်ရဲ့ aim တစ်ခုကနည်းနည်းလေးတော့ပြောင်းသွားမယ်ထင်တယ်ကြောင်းနာမဲ့ထင်တယ်ဟိုဘက်အလိုမျိုးတက်တူးကဂျလီဘီဆိုတော့အတွေ့အဒီဘက်ခင်မှာမရှိသလောက်ပါပဲမရှိသလောက်ဆိုတော့ခုနပြောလို့ဩဒီတက်တူးကိုသူဒီဆက်ဆိုစကိုသူအများသောဖြင့်ကကောင်မလေးနာမည်ထူရဲဆိုတော့ကောင်မလေးကိုချစ်လို့လေဟုတ်တယ်မလားအဲ့တော့အမေနဲ့အမေအဖေပါညာဆိုတော့သူချစ်လို့ပေါ့သူကြိုက်တဲ့ဟောင်ထူသူကြိုက်တဲ့အမတ်သားထူတော့ကျွန်တော်ဆရာကငါးချက်ကိုကြိုက်တယ်ဆိုတော့အီလီမျိုးရစီချင်လို့ဟုတ်ဟုတ်တယ်တပါးအောင်ဆုံးအဲ့တော့ထပ်ပြီးတော့ထိုးဖို့အစီအစဉ်ရှိတယ်။အဲရှိတယ်။ရှိတယ်။ပြောပြ။အပြောပြဆိုတာအတိအကျမသိသေးလို့ပါ။တည်သေးလို့ပါ။တက်တူးဆရာကြီးနဲ့ရောအဲဒီဒီဇိုင်းကြီးရောပါအောင်နည်းနည်းစဉ်းစားရအောင်ပဲ။တော်။အေးပေါ့အဲ့လိုမျိုးယူဆလို့ရတာပေါ့။ဒီအလုပ်နဲ့ကျွန်တော်နဲ့ကတော်တော်လေးအစည်းကတ်တယ်လို့ဟိုယူဆလို့ရတယ်။အဲဘာဖြစ်လဲဆိုတော့အတွေ့အကြုံရပါတော့နော်။ကျွန်တော်ရွှေရှင်လုပ်ငန်းလုပ်ကိုတောက်လျှောက်လုပ်နေတယ်။လုပ်နေတဲ့အချိန်မှာကိုဗစ်ဖြစ်ပြီးတော့ရွှေရှင်လုပ်ငန်းတစ်ခုရပ်သွားတယ်။အဲ့ချိန်မှာအဲကျွန်တော်တက်တဲ့ဒီဆရာဆေးပညာနဲ့ကျွန်တော်ဆေးကုတဲ့အချိန်မှာအဲလူနာတွေကလည်းကျွန်တော်ဟိုလူရရှင်ရိုက်နေတာပဲဆေးမကုတက်တဲ့ဘာညာအဲ့လိုမျိုးမတွေ့ပဲနဲ့အဲလက်ခံနဲ့လာပြီးတော့ဆေးကုတာမှုခံယူရတယ်ပေါ့နော်ခက်ခဲဖြစ်နေတဲ့အချိန်မှာဒီကျွန်တော်တက်ထားတဲ့ဆေးပညာကျွန်တော်တော်တော်လေးအထောက်ကူပြုတယ်ပြုတဲ့အတွက်ကြောင့်မလို့ကျွန်တော်ကလည်းဒီပညာကိုမစွန့်လို့ချင်တော့လားပါအဲ့ဒါကြောင့်လည်းပါပါရှိတယ်ပလန်ရှိတယ်မပြောပြဘူး